ရန်ကုန်တိုင်းရင်းစင်မြို့နယ်မှာကန့်ကွက်ထားတဲ့သင်္ဘောစီးမိလောင်မှုဖြစ်ပွားပြီးတော့နှစ်ယောက်သေဆုံးက3ယောက်ဒဏ်ရာရရှိခဲ့ပါတယ်ဒီကနေ့နိုဝင်ဘာလ19ရက်နေ့လယ်12:15မိနစ်ဝန်းကျင်ကရန်ကုန်တိုင်းရင်းစင်မြို့နယ်ဖော်ကန်ရက်ကွက်တံမရီဆက်ယုံအနောက်ဘက်မှာကန့်ကွက်ထားတဲ့သင်္ဘောစီးမိလောင်မှုဖြစ်ပွားခဲ့ပြီးတော့နှစ်ယောက်သေဆုံးက3ယောက်ဒဏ်ရာရရှိခဲ့တယ်လို့တွေ့လက်လူမှုကွန်ရက်အဖွဲ့မှသိရှိရပါတယ်သူတို့ကဒီသင်္ဘောကိုဖြုတ်ပစ်နေတယ်လို့တော့ကြားတယ်လူသမားတွေရိန်တွန့်နေကြတာလုံနာကျင်ရောက်တော့ခဏဆက်ပိတ်ထားပြီးတော့နားလိုက်ကြတာအဲဒီကနေအပွန်လွန်ကဲပြီးတော့မိလောင်ကျမ်းပြီးမိဘွားကစီကန်းနားကိုကျသွားတာအဲဒီမှာပောက်ကွဲကုန်တာနေရာပါနေသေဆုံးသွားတဲ့နှစ်ယောက်ကတစ်ယောက်ကတော့လောင်းပြန်ရတယ်နောက်တစ်ယောက်ကတော့ပြာပုံနဲ့အယိုးစုပဲပြန်ရတာပေါ့ဒဏ်ရာတဲ့အမျိုးသား3ဦးမှကျတော့နှစ်ဦးကတော့စိုးရင်ရတယ်နေအောင်အဆင့်မှာနောက်တစ်ဦးကတော့သိပ်မစိုးရင်ရတဲ့အတွက်ဝါရောင်အဆင့်ဖြင့်သတ်မှတ်ထားပါတယ်မိလောင်တာသင်္ဘောစီးလုံးလဲကုန်သွားတယ်တခြားသင်္ဘောတွေတခြားနေရာတွေကိုကူးဆက်လောင်ကျွမ်းလာမျိုးမရှိဘူးလို့တွေ့လက်လူမှုကွန်ရက်အဖွဲ့မှတာဝန်ရှိသူတယောက်ကပြောပါတယ်လက်ရှိမှာတော့တည်ဆုံးသွားတဲ့သူတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေကိုတွေ့လက်လူမှုကွန်ရက်အဖွဲ့အပြင်ကနောင်နာကူအသင်းတို့ကရင်းစင်မျိုးနဲ့ပြည်သူဆေးရုံကြီးကိုပို့ဆောင်ပေးထားတယ်လို့သိရှိရပါတယ်အဆိုပါမိလောင်မှုကိုရင်းစင်မျိုးနဲ့မိသက်စခန်းမှာမိသက်ရင်တွေမြန်ကုန်းမျိုးနဲ့မိသက်စခန်းမှာမိသက်ရင်တွေထွက်ကွာနှိမ့်သက်ခဲ့ရပြီးတော့နေ့လယ်7:28မိနစ်ဝန်းကျင်မှာမိထိန်နိုင်ခဲ့ပါတယ်လူမှုကွန်ရက်အသင်းမှာတာဝန်ရှိသူတူကလည်းမိလက်မြေကုန်တဲ့အသင်းမော်ပဲရင်းစော်တာကနေစီပေပါဝမီးစင်ပြီးတော့လောင်တာတတလုံးတည်ဆုံးသူနှုတ်ဦးမျိုးသားလားမျိုးသမီးလားတော့မသိဘူးရုပ်ပြဆင်းပြန့်ဖြစ်နေတာဆိုတော့ဒဏ်ရာပြစ်ထန်ရတာကတော့နှုတ်ဦးမျိုးသားတွေကစိုးရင်ရတဲ့အခြေအနေတော့ရှိတယ်တူကတော့အဝါရောင်အဆင့်မှာသင်္ဘောကဇီးလုံးကိုလောင်တာအခုတော့မငြိမ့်သွားပါဘူးလို့လူမှုကွန်ရက်အသင်းမှာတောင်းရှိသူတူကပြောပါတယ်အဆိုပါမိလောင်မှုကြောင့်ဆုံးရှုံးသွားတဲ့တံမိုးအတိအကျကိုတော့အတိပြုနိုင်ခြင်းမရှိသေးဘူးလို့လည်းသိရှိရပါတယ်